မင်္ဂလာပါခုသင်ခန်းစာမှာတော့ gradient 20လေးကိုလေ့လာကြရအောင် gradient ဆိုတော့ partial derivative ကိုတည်ထားလို့ရှိရင် factor အနေနဲ့ package လုပ်လိုက်တဲ့ကောင်ပါပဲဥပမာပြောမယ်ဆိုလို့ရှိရင်function f of x ရှိတယ်ဆိုပါစို့ f of x1 ရှိတယ်ဆိုပါစို့သူက a square sin y ပေါ့အဲ့ဒါကို partial derivative ရှာမယ်ဆိုရင် partial f(y) partial x နဲ့ရှိမယ်ဆိုလို့ရှိရင်a square ကိုရှိတော့ 2x ရမယ် sin y ကတော့ constant ဖြစ်တယ်အခါကျတော့ 2x sin y ပေါ့နော်ဟုတ်ပြီအဲ့တော့နောက်တစ်ခါကျွန်တော်တို့ partial y နဲ့ရှိမယ်အဲ့တော့ partial f partial y နဲ့ရှိမယ်ဒီတစ်ခါကျတော့ a square က constant sin y ကိုရှိရင် cos y ပေါ့နော်အဲ့တော့ a square cos y ရပါတယ်ဟုတ်ပြီအဲ့တော့ partial x နဲ့ရှိတယ် partial y နဲ့ရှိတယ်ကိုကျွန်တော်တို့ factor လုပ်factor လုပ်တဲ့ကောင်ကိုဘယ်လိုလေးရေးမလဲဆိုတော့ nebula ဆိုတဲ့ sign လေးနဲ့ nebula f လို့ရေးမယ်ဒါဆိုရင်ကျွန်တော်တို့ပထမ partial x နဲ့ရှိလို့ရတယ် 2x sin y ရှိမယ်နောက်တော့ a square cos y ရှိမယ်ဒါက partial derivative ကိုထည့်ပြီးတော့ factor value function လုပ်ထားတာပါပဲเนาะအဲ့တော့ဒီကောင်ကဒီ nebula f ဆိုတဲ့ကောင်လေးကဒါ gradient ဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင် input က variable နှစ်ခုရှိတယ်1 2နှစ်ခုရှိတယ် output vector ကလည်း1 2နှစ်ခုရှိတယ်เนาะအဲ့တော့ input variable နှစ်ခုဆိုရင် output ကလည်းနှစ်ခုပါတယ် factor ဖြစ်မယ် input 3ခုဆိုရင် output ကလည်း3ခုပါတယ် factor ဖြစ်မှာပေါ့T3 ကန်စောက်ထိုးရေးထားတာလေးကို nebula လို့ခေါ်တယ် nebula f ဆိုတာတကယ်တော့ partial f by partial x ရဲ့နောက်တော့ partial f by partial y ပေါ့နော်ဒါပါပဲဒါကို factor အနေနဲ့ရေးထားတာပါအဲ့တော့ nebula symbol လေးက factor ဖြစ်တယ်သူ့မှာ dimension ဘယ်လောက်ရှိလဲဆိုလို့ရှိရင်တော့input အရေးအတွက်အတိုင်းပဲရှိပါလိမ့်မယ် input က3ခုဆိုလို့ရှိရင်သူ့မှာလည်း row 3ခုရှိတဲ့ factor လေးဖြစ်မှာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော် gradient ရှာတာလေးကိုလက်တွေ့တွက်ကြည့်အောင်အဲ့တော့အရင်ဆုံးကျွန်တော် gradient ရှာကြည့်အောင် function တစ်ခုရှိတယ်ဆိုပါစို့ function တွေကို x y z input variable 3ခုရှိမယ်သူကz hy minus h plus natural log y เนาะအဲ့တော့ကျွန်တော် gradient ကိုရှာကြည့်အောင်အဲ့တော့ကျွန်တော်တို့ gradient ကိုရှာကြည့်မယ်ဆိုလို့ရှိရင်ပထမတစ်ခါ h နဲ့ရှေ့ကြည့်အောင်เนาะ h နဲ့ရှေ့မယ်ဆိုလို့ရှိရင်ကျန်တဲ့ကောင်တွေကတော့ constant ဆိုတော့ဒီကောင်က0ဖြစ်သွားပြီဒီကောင်ကိုရှေ့မယ်ဆိုရင်တော့1ရမယ်ဒီကောင်ကိုရှေ့လဲ1ရမယ်အဲ့တော့ zy minus 1ပေါ့နောက်ပြီး y နဲ့ရှေ့အောင် y နဲ့ရှေ့ရင်တော့1ရမယ်1ရမယ်ဆိုတော့ zh ပေါ့နော် zh ဒီကောင်က constant ဆိုတော့0ဖြစ်သွားမယ်ဒီကောင် natural log y ဆိုတော့1 by y ပေါ့နော်ပြီးဒီကောင် z နဲ့ရှေ့မယ်ဆိုရင်ဒါ constant ဒါ constant ဆိုဒီကောင်က xy ပေါ့ဒါပါပဲเนาะလွယ်တယ်เนาะ gradient တွက်တာဟုတ်ပြီနောက်တစ်ခုထပ်တွက်ကြည့်အောင်ဒီတစ်ခါတော့ f of hy equal to square root of a plus y ရဲ့ gradient ကိုရှာကြည့်အောင်ဒါပေမဲ့ဘယ်မှာရှာမလို့ at h တန်ဖိုး3ဖြစ်တဲ့ချိန်နဲ့y တန်ဖိုး6ဖြစ်တဲ့ချိန်မှာရှာကြည့်အောင်အဲ့တော့ကြည့်လိုက်မယ် gradient f square root of a plus y ဆိုတော့ခါကျတော့a plus y power half ပေါ့နော်ကောင်းတွက်ကြည့်မယ်ဆိုလို့ရှိရင်a plus y power half ပေါ့ power half ဆိုတော့ဒါဆိုရင်ကျွန်တော်တို့ chain rule နဲ့ရှေ့ရမှာပေါ့နော် half ကိုရှေ့ပို့လိုက်မယ် a plus y ပြီးရင် minus half ဖြစ်မှာပေါ့ပြီးရင်ဒါ outer ရှေ့ပြီး inner ရှေ့မယ် inner ရှေ့မယ်ဆိုရင် inner ရှေ့မယ်ဆို h ကိုရှေ့လို့ရှိရင်ဘယ်လောက်ရအောင်လဲဆိုတော့1ရမှာပေါ့နော်အဲ့တော့ y ကိုရှေ့ရင်လည်းဒီ y ကဒီမှာ constant ပေါ့နော်
အဲ့တော့1ပဲပေါ့နော်အဲ့တော့ h နဲ့ရှိတာနဲ့ partial h ရော partial f ကိုအတူတူပဲ1ပဲထွက်မှာပဲเนาะအဲ့တော့ဒီကောင်ပေါ့အဲ့ဒီကောင်ဆိုရင်ဒီကောင်ကို half h plus y half ပေါ့เนาะအဲ့ဆိုရင်ဘယ်လောက်ရအောင်လဲဆိုတော့ h plus y က3နဲ့6ဆိုတော့ square root 9ရမယ်ဒါ2ရမယ်မှာ1ရမယ်ဆိုတော့1 by 6ရတာပေါ့နော်ဒါဆိုရင် h နဲ့ y နဲ့ကအထဲထဲမှာအတူတူပဲမို့လို့16ရမှာပေါ့နော် okay နောက်ထပ်တစ်ခုလောက်ထပ်တွက်ကြည့်အောင် f for h y set ရဲ့ gradient ကိုရှာဖို့ f for h y set က set natural log y plus exponential power 2 at h က1တန်ဖိုးရှိပြီး y က exponential တန်ဖိုးရှိပြီး z က0ရှိတဲ့နေရာမှာဆိုရင်ရှာကြည့်အောင်အဲ့တော့ gradient f က1 exponential 0ဆိုရင်တွက်ကြည့်အောင်နော်တွက်ကြည့်အောင်တော့ပထမ h နဲ့ရှိဖို့ h ကိုကြည့်မယ်ဆိုရင်ဟောဒီမှာ h မပါဘူး0ပေါ့နော်ဟောဒီမှာလည်း h မပါဘူး0ပေါ့0ဟုတ်ပြီy နဲ့ရှိအောင် y နဲ့ရှိမယ်ဆိုရင် ln y ကိုရှိရင် 1 by y ပေါ့နော်1 by y ရှိရ constant ဆိုတော့z 1 by y ပေါ့နော်ဟုတ်ပြီနောက်တစ်ခုဒီဘက်ကကောင်တော့ constant ပေါ့နောက်တစ်ခု z နဲ့ရှိမယ် z နဲ့ရှိမယ်ဆိုရင် z က1ရအောင်လို့ ln y မျိုးပေါ့အဲ့တော့အဖြေရဘယ်လောက်ရမလဲဆိုတော့0z က0ဆို0ပဲ ln y က y နေရာမှာ exponential ဆိုတော့1ရမှာပေါ့နော်0 0 1ဆိုတော့3 root ပါတဲ့ vector ရမှာပေါ့နော်ဒါသူရဲ့ gradient ပဲ okay နောက်ဆုံးတစ်ခုတွက်ကြည့်အောင် f for h, y 1 by h square plus y square ဖြစ်တယ်ဆိုလို့ရှိရင်သူရဲ့ gradient ကိုရှာကြည့်အောင် f ဆိုတော့ h square plus y square ဆိုတဲ့ခါကျတော့အပေါ်တင်လိုက်လို့ရှိရင် a square plus y square minus 1ပေါ့เนาะ chain root ရ minus 1 a square plus y square minus 2เนาะminus 2ပြီးရင်partial h ဆိုလို့ရှိရင် 2h ရမှာပေါ့เนาะ 2h ရဲ့ plus 0ရမှာเนาะ 2h ပဲပေါ့เนาะpartial y သာဖြစ်လို့ရှိရင်เนาะ minus 1 a square plus y square power minus 2အတူတူပဲ y ကိုရှိရင် 2y ရအောင်ပေါ့เนาะ h ကတော့0ပဲအဲ့တော့ရှေ့က minus နဲ့ဆို minus ပေါ့အဲ့တော့ဘယ်လိုရမလဲဆိုတော့ minus 2h by a square plus y square power 2 minus 2y 5 a square plus y square power 2ပေါ့เนาะ okay ပါနောက်ထပ်သင်ခန်းစာကိုတွားရအောင်ကျေးဇူးတင်ပါတယ်